ခုနကန်စားလဲဆိုလေဒီကောပြောသွားတဲ့စကားတွေအကုန်လုံးကလက်ရှိအဲ့လိုသင်္သာကျင့်သုံးနေတဲ့အရာတွေနဲ့အရန်ကိုထပ်တူကြရတယ်ပေါ့နော်အဲ့လိုရည်သားရှိတဲ့သူတွေအများစုကကြတော့အတူတူမှပါမလာဘူးဆိုလို့ရှိရင်ဒီမှာလေးသွားခွင့်ပေးတာလားမပေးတာလားဘယ်စိန်ပြန်မှာလဲသိရမလားအဲ့လိုမျိုးဟာတွေကြတော့ကိုရီးယားဘေးကနေကြီးတဲ့အခါမျိုးကြတော့ပူလိုက်တာဆိုတဲ့အခါမျိုးမြင်လာတာလေးသိလားအဲ့လိုမျိုးတော့လောင်တယ်လေးသိရမလားก็อาจารย์ดูนะครับตะเกเรล่ะโอเคๆๆตะกอินเทอร์วิวจี้ไปแล้วคันซ่าเลยบลูคันซ่าเลยสอเลยดีกว่าပြောว่าได้สกาฤกองลงก็แลชิไอ้หลุตินาจินต้องနေได้อะอย่างนี้ยังก็แทบถูกจ๋าเลยป่ะเนาะพี่ก็ตูดีกว่าပြောว่าได้เลยဟုတ်တယ်ตะคาเลยจ้ะรู้ရှင်จ๋ารู้ဆိုလို့ရှင်โกใส่เนี่ยโกกูเมเมโรพี่โขွင့်ปิไล่ไปဆိုလို့ရှင်ตั้วโลยาได้กูอ่ะดีล่ะだแม้ไอ้หลุยีตาชิไอ้ตูนี่อะอ้าซูว่าจ๋าอตูดูมาปามะลาอูဆိုလို့ရှင်ဒီมาလीตั้วခွင့်ပေးดาล่ะไม่ပေးดาล่ะเบเซิงเปลี่ยนมาလဲติได้มั้ยล่ะไอ้หลุမျိုးหาริจ้ะတော့ตะเกเรကိုดีกว่าပြောသူလိုမျိုးသူတို့ကတော့သူတို့ရဲ့ပျော်ရွှင်မှုဖြစ်ရင်ဖြစ်မှာပေါ့နော်ကိုရီးယားဘေးကနေကြီးတဲ့အခါမျိုးကျတော့ပူလိုက်တာဆိုတဲ့အခါမျိုးမြင်လာတာလေးသိလားအဲ့လိုမျိုးတော့လောင်တယ်လေးသိရမလားကိုယ့်ကိုအေးအေးချမ်းချမ်းနေလို့ရရတဲ့နဲ့ကိုလည်းမဟုတ်တာလောက်တာမဟုတ်ဘူးကွာသိလားတူတူလိုက်ချင်လဲလိုက်လို့ရတယ်ဒါပေမဲ့တချို့ကအရင်အဲ့လို worry ပေးတဲ့အဲ့လိုမျိုး relationship ကများတယ်ဒါတော့ကိုကျန်းစာပါတယ်နှစ်ယောက်ဖြစ်လာတဲ့အခါမျိုးကျလို့ရှိရင်တဝင်တူတာရှိရဲသိရမလားမနာလိုရရှိရဲအဲ့လိုမျိုးဆိုတော့ဒီခါလေးကျတငယ်ချင်းတွေသွားလို့ရှိရင်သူတို့ရည်စားကြံခဲ့ရင်ပဲဟာလို့ဘေးရမပြောနိုင်ဘူးဒီမှာတကယ်ချင်းနေပျော်နေတာကိုသူလိုက်တာလိုက်လာတာမပြောနိုင်ဘူးဘယ်သွားတာဘယ်ချင်းပြန်มาလဲအခုဘယ်နေရာมาလဲဆိုတော့အခုခက်ကတော့ပို့ဆိုတော့ဗီဒီယိုပြဆိုတာပါသေးတယ်အဲကိုရဲငါတို့ကအေးစေးပဲအဲ့ဟာတွေတွေအေးစေးပဲဟိုတီကုတ်ကိုတကယ်ဝါးကြတယ်ပြီးတော့သူငင်းငင်းချမ်းချမ်းနဲ့အခုချိန်မှာနေနိုင်တယ်တရားဘာဝနာဆိုလို့ရှိရင်သူကလည်းသူလှုပ်တယ်ပြောကြရင်ရှိရင်ပြောတယ်ဒီလိုမျိုးပေါ့နော်ဒီတီကော်တို့ဆိုတာတက်လက်ပိုင်းမရှိရလေတက်ကြီးပိုင်းမှမဟုတ်သေးရဆိုတော့ပြောကြရင်ရှိပြောမယ်တရားဘာဝနာဝါးကြရင်ရှိပွားမယ်လှူကြရင်ရှိလှူမယ်အဲ့လိုမျိုးလေးနေရတာကိုအရန်ကြိုက်တဲ့အတွက်ကြောင့်အဲ့လိုမျိုးရှဲမိတာပေါ့ကိုရောခုနေချင်တယ်အဲ့လိုပြောကြတာအဲ့လိုပဲတနနေနေရဖျားရှိခိုးတဲ့အချိန်ရှိခိုးတယ်ပျော်စရာရှိတဲ့အချိန်ကြလို့ရှင်လဲပျော်လိုက်တယ်ပေါ့နော်လှူစရာရှိလို့ရှင်လဲလှူလိုက်တယ်အဲ့လိုမျိုးအလုပ်လဲစူးစမ်းနေတဲ့အချိန်နေနဲ့အဲ့လိုမျိုးအလုပ်တွေကိုလဲအဲ့လိုကိုယ့်အချိန်နေနဲ့ကိုယ်အဲ့လို management လုပ်ပြီးသွားနေတဲ့ခါမျိုးကြတော့တကယ်ကိုတယောက်တည်းကိုအဆင်ပြေနေရသူများရရတော့လေးသိလားအာဘလို့ဘသူတွေကဘလို့ဖြစ်လို့နေရအဲ့လိုနေနေတော့မှလားမဟုတ်တကယ်တော့ကိုယ့်ဘဝကိုနေသားကြပါပြီပျော်ဖို့ပျော်နေပြီဒီကောင်ကရောင်ရဲတက်သွားတယ်ဟောဆိုင်ဟုတ်တယ်အဲ့ဒါနဲ့လေဆိုင်နေပြီးတော့နောက်ဘယ်လိုလူတွေကိုအဲ့လိုမျိုးခွင့်လွှတ်ပေးတတ်တာပေါ့နော်ဒီအဲကိုနဲ့ပတ်သက်တဲ့ဘသူတယောက်ယောက်ဘာပဲအဲ့လိုမျိုးကိုပြောခဲ့ပြောခဲ့လှုပ်ခဲ့လှုပ်ခဲ့တချို့ဟာကြီးကြတော့အချိန်ကြာသွားတဲ့ခါကြတော့လေလူကြီးကပြောခဲ့တဲ့ဟိုအချိန်ကအချိန်ကခုစားသွားမှာပါဆိုတဲ့စကားကတကယ်အလကားမဟုတ်ဘူးအဲ့လိုမျိုးချိန်ကြတော့လေခွင့်လွှတ်နိုင်လာတယ်သိလား။အော်ဒါပြီးတော့လူဆိုတာဖြစ်တတ်တယ်ပြောင်းလဲတတ်တယ်ဒါသူ့ရဲ့စိတ်ပဲကိုယ်စိတ်မှမဟုတ်တာကိုယ်တော်ပြောင်းလဲတတ်သေးတာပဲဆိုရယ်အတ္တတရားရလာတဲ့အခါမျိုးကြတော့လူတွေကိုခွင့်လွှတ်ပေးလိုက်တော့ဟိုသူတို့လည်းချိန်မနေတော့ကိုယ်ကိုယ်လည်းအရန်နေရအရန်တက်တာသွားတယ်ဒီကတော့ကိုပုတ်ကိုဒီငိမ့်ချောင်နေပြီးပြောသွားတာဟုတ်တယ်အရင်တက်တာပါတယ်ဟုတ်ဟုတ်တာချစ်ရတာပူလောင်ခြင်းနေတဲ့လဲဒါကိုဝေးနေတယ်သူတစိတ်ပူရတာပြီးတဝင်တဝရပြီးဝေးနေတဲ့ဒီတက်ဒီကာလနည်းနည်းနေရတာကြာလာတော့ဒါစိတ်ထဲမှာဘယ်လိုလဲဖြစ်အော်ဒါအမှန်တိုင်းတော့နာဝင်ခံပါတယ်တခါလေကြလို့ရှိရင်လေအရင်အထီးကျန်ပြီးတော့လေဟိုဖြစ်တဲ့အချိန်မျိုးလေးတွေပေါ့နော်ရှိတယ်ဒါပေမဲ့လေဟိုသူများတွဲတွေမြင်တိုင်းရှောက်ပြီးအားကျနေတဲ့ထဲမှာတော့မပါဘူးဘာလို့လဲဆိုတော့အဲ့ပျော်ရွှင်မှုတွေကိုကရာဘူးတဲ့အတွက်ကြောင့်ငါမှရှိဘူးတာပဲဆိုတဲ့စိတ်ကလည်းငါမှအများနဲ့ရှိတယ်အဲ့တော့တိတ်ကိစ္စမရှိဘူး no problem အဲကိုတငယ်ချင်းနေလေကိုရှိမှဘလောက်ပဲလာရိုနေနေရိုနေလဲတိတ်စိတ်ဝင်စားဘူးသိရမလားတခါကျရင်အမြင်မတော်လို့ရှိရင်ဟဲ့ငါရှိတယ်နော်တော့ဟန့်လိုက်တာအဲ့ဒါလေးပဲရှိအဲ့ဒါမနာလို့ကလုံးဝမဖြစ်ဘူးအဲ့တော့တတောင်တတားလေးစိတ်ကိုနေနိုင်တယ်ပြီးတော့ဟိုလိုကိုရဘူးတဲ့ဒီဘဝတစ်ခုပေါ့နော်စိတ်အေးချမ်းမှုတစ်ခုကိုအဲ့လိုမျိုးပဲဆက်ပြီးထိန်းထားနေအဲ့ဒါကိုလေကိုအလုပ်လုပ်ဖို့အတွက်ခွန်အားတစ်ခုအနေနဲ့ပဲငါပြန်ပြီးအသုံးချတဲ့ခါကျတော့အရန်ဝင်စင်ပြင်းနေဟုတ်ဒီလိုသာ30 35အဲ့လိုတာဂက်ရှိကြတယ်ကိုရတော့ကျေးဇူးတင်ကြတဲ့လို့လက်နေခြင်းပဲ။ဟို30လား35လား။အဲ့လိုမျိုးတော့မရှိဘူး။ဒါကအခုချိန်မှလဲလေအရင်ကိုကိုအသက်ကြီးရလို့လည်းမယူစားတာ။ဆိုတော့ကိုကိုအဲ့လိုတက်တောင့်တက်တာလေးနဲ့အဲ့လိုပျော်ပျော်လေးပဲနေမယ်ပေါ့နော်။ဟိုတင်ငိမ့်နေတဲ့အရွယ်ရောက်တဲ့အခါကျလို့ရှိရင်လည်းတင်ငိမ့်ရမှာပဲလေသိတယ်မလား။တားလို့လည်းမရဘူးဇာက။ဟုတ်။ဒါအမျိုးကြတော့သူကဘယ်လိုစားသားရှိလဲ။မမေတို့ကလားမမေတို့ကတခါလေလဲအဲ့လိုအိမ်နာဝညာဖြူပါလားလို့ပြောတယ်တခါလေကျတော့လေတယောက်ထဲနေရငါသမီးလေးပိုအေးချမ်းပါတယ်ပေါ့နော်ဟိုအပူမရှိဘူးလေနော်အဲ့လိုလေးနေရတာအေးချမ်းတယ်ဆိုတော့မမေဟိုမမေတို့ကအခုနောက်ပိုင်းဘလို့ guideline လုပ်ပြီးလဲဆိုတော့အဲ့လိုတယောက်ထဲပဲနေတဲ့စားတဲ့အောင်တယောက်ထဲပဲအဲ့လိုမျိုးစီးပွားရှာတဲ့အောင်လူတွေနဲ့အဆင်ပြေအောင်နေတဲ့အောင်ပေါ့နော်စိတ်ထားတဲ့အောင်အဲ့လိုမျိုးလေးတွေပဲအခုနောက်ပိုင်း guideline လုပ်ပြီးတော့တယ်တယောက်ထဲနေဖို့ guideline လုပ်ပြီးရဲ့ဟုတ်အဲ့လိုရှိရင်ဒါသာဆုံးနေလဲဒါပြောရဖို့ချစ်တဲ့နိုင်ငံကကိုယ်
ဟုတ်ကဲ့ပါအခုတင်တာပြောသွားတဲ့အထဲမှာတွေကအရင်ပြောဘူးသမျှစကားတွေစကားတွေထဲမှာရောပရိသတ်တွေနားလည်မှုလဲလောက်တဲ့စကားလေးတွေနောက်ပြီးတော့တင်တာကိုခွင့်မလွတ်ခြင်းမူတဲ့မှာစိတ်ဆိုးသွားတယ်ဆိုတော့အကြောင်းအရာလေးရှိမယ်ဆိုလို့ရှိရင်လည်းတင်တာကိုဖြည့်ပြီးတော့နားလည်ပေးကြပါခွင့်လွတ်ပေးကြပါလို့တမ်းမှာမာတယ်ပြီးတော့အခုဒီ2024နှစ်တက်မှာလည်းဒီထက်မကအောင်မြင်ပျော်ရွှင်ခြင်းတွေပေါ့နော်